Welcome to my channel. Please subscribe. ဒီနေ့မှာတော့သူကဟွာဝေနိုဗာ70Live event ကမတရားလေးကိုပြောပြပေးတော့မှာဖြစ်ပါရှင်ဒီပွဲမှာဗာလေးကထူးခြားလေးဆိုတော့သူစင်ရဲ့အမေရိကန်ဖန်လေးနှစ်ယောက်ကိုခေါ်ပြီးတော့အမတရားဖြစ်အောင်ဂိမ်းနေစောကြတယ်ပြီးတော့ဒီတော့ရှိုးလေးပြောကြရပေါ့နော်ဒါကတော့အမတရားပါပဲအခုပထမဆုံးဟိုဘတ်ဖန်ဒီဘတ်ဖန် ဘောနော်နှစ်ယောက်ကအော်မိကုန်းလေးထိကြရတာဂိမ်းလေးစောကြရပေါ့ဒါဆိုလို့ရှိရင်အော်ဒါတို့ကပုံလေးတွေဆွဲပြရတဲ့ဟာကိုသူကဖန်လေးတွေကဖျားမှာဖြစ်ပါရှင် ဒါလေးကတော့တူတူလားစကဘောဖွဲ့တိုင်းနေဆိုတာပေါ့နော်စကဘောမျိုးတူတူကပြောဆောင်ရတဲ့အကျွေးဖန်လေးတွေကဖြစ်ရတာပေါ့နော်ဒီလိုတူတူလေးဖြစ်ပြီးပါတယ်ဒီတစ်ခေါက်ကတော့live event လေးမှာပရဇန်နာကိုကျော်ထက်အောင်နဲ့ဒါတော့ရှိုးလေးစီစဉ်နေဖြစ်သွားပြီပေါ့နော်ပရိသတ်တွေသိချင်တဲ့မိကုံလေးတွေကိုအကူအညီပြီးတော့မေးပေးနေရဖြစ်ပါတယ်တူတူအကျဆုံးကာရီတာက ဘက်ကရိုက်တာဖြစ်မယ်လို့ပြည့်တကြီးရချင်းတယ်ကွန်မန့်မှာရေးသွားပေးအောင်နော်တူတူရဲ့နောက်လွှဲမဲ့ဇလန်တွဲအသစ်လေးတွေကိုလည်းဆက်ပြီးတော့အားပေးကြပါအောင်လို့ပြောချင်ပါတယ်ရှင် YouTube channel ကို like subscribe လုပ်ဖို့မမေ့နဲ့နော်ဗီဒီယိုလေးကိုပြန်ကြည့်ရတဲ့သူတွေအကုန်လုံးကျေးဇူးအများကြီးတင်ပါတယ်ရှင်